ချနေရန်ကုန်မြန်မာဖုံးသတင်းဆောင်ကဦးစားတင်များမဲ့သတင်းကတော့ပညာရေးစနစ်ရဲ့အားနည်းမှုစီမံခန့်ခွဲမှုပိုင်းဆိုင်ရာအားနည်းမှုများကြောင့်ကျောင်းသားကျောင်းသူများရဲ့ပညာရေးမှာအားနည်းချက်များရှိခဲ့ကြောင်းဗိုလ်ချုပ်မှုကြီးပြောကြားရေးသတင်းဖြစ်ပါတယ်။ရခိုင်ကပညာရေးစနစ်ရဲ့အားနည်းမှုစီမံခန့်ခွဲမှုပိုင်းဆိုင်ရာအားနည်းမှုများရှိခဲ့ကြောင်းကျောင်းသားကျောင်းသူများရဲ့ပညာရေးမှာအားနည်းချက်များရှိခဲ
ကျွန်တော်တို့ရဲ့ဒေသကိုအရေးကြီးတဲ့ပြည်နယ်ဝင်ကြီးချုပ်များကိုပိုင်အုပ်ချုပ်ခွင့်ရဒေသနဲ့တိုင်းဒေသကြီးနယ်ပြည်နယ်ဝင်ကြီးချုပ်များကိုပိုင်အုပ်ချုပ်ခွင့်ရဒေသနဲ့တိုင်းဥက္ကဋ္ဌများအားတွေ့ဆုံမှစကားပြောကြားစဉ်ထည့်သွင်းပြောကြားခဲ့ခြင်းဖြစ်ပါတယ်။ဆက်လက်ပြီးလည်းဗိုလ်ချုပ်မှုကြီးကကျောင်းသားကျောင်းသူများအမှန်တကယ်စာတမ်းများစီရေးဆရာဆရာမများအနေနဲ့တင် ကြပြင်ပညာသင်ကြားရေးတွင်ဆရာဆရာမများရဲ့အခန်းကဏ္ဍမှာအလွန်ကျယ်ပြန့်ပြီးအဓိကကျတဲ့ဖြင့်ဆရာဆရာမများရဲ့အနေထိုင်စားသောက်မှုများအစဉ်ပြေစီအတွက်နိုင်ငံတော်မှတက်နိုင်သမျှဖြည့်ဆည်းဆောင်ရွက်ပေးလျက်ရှိတဲ့ကဲ့သို့သက်ဆိုင်ရာတိုင်းဒေသကြီးပြည်နယ်နဲ့မြို့နယ်များအလိုက်လဲတက်နိုင်တဲ့ဘက်မှဖြည့်ဆည်းဆောင်ရွက်ပေးကြဆဲလိုကြောင့်ဖြစ်လဲနိုင်ငံတော်စီမံအုပ်ချုပ်ရေးကောင
အခမ်းအနားသို့အကစားနှင့်လူငယ်အရာဝန်ကြီးဌာနအကစားနှင့်ကာယပညာဦးစီးဌာနနှင့်မြန်မာနိုင်ငံလီလိုအဖွဲ့ချုပ်တို့ကကြီးမှုကျင်းပါရယ်ပြည်내နှင့်တိုင်းဒေသကြီးလီလိုပြိုင်ပွဲဖွဲ့ဖွဲ့အခမ်းအနားကိုဩဂတ်လ10ရက်နေ့ရှင်နာရီကရှောက်ကုန်းမြို့အင်းရကန်ရှိမြန်မာနိုင်ငံလီလိုအဖွဲ့ချုပ်မှကျင်းပါရယ်လို့သိရပါရယ်။ အခမ်းအနားသို့အကစားနှင့်လူငယ်အရာဝန်ကြီးဌာနဒုတိယဝန်ကြီးဦးမျိုးလိုင်းရှောင်းဦးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝန်ကြီးများတိုင်းဒေသကြီးအကစားနှင့်ကာယပညာကော်မတီဥက္ကဋ္ဌဦးပရေချုပ်အကစားနှင့်ကာယပညာဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်နှင့်ညွှန်ကြားရေးမှူးများမြန်မာနိုင်ငံလီလိုအဖွဲ့ချုပ်ကဌာနအမှုဆောင်များပြည်내နှင့်တိုင်းဒေသကြီးမှအသင်အဖွဲ့သူများအကစားသမားများတက်ရောက်ကြပါသည်ဦးစွာဒ
အကစားသမားများအားယင်းနေ့အလန်နှုတ်ဆက်ကြပါရစေ အဒီနောက်ဒုတိယဝန်ကြီးဟာပထမနေ့ပြိုင်ပွဲမီတာ100အမျိုးသားအမျိုးသမီးခုနှစ်ချက်စက်တက်ပြိုင်ပွဲများကိုကြည့်ရှုအားပေးခဲ့ပြီးပြိုင်ပွဲတွင်ပထမဒုတိယတတိယရရှိသောအသင်းများအားဆုတဆိုင်တဲ့ငွေသားစုများကိုအကစားနှင့်လူငယ်ရာဝန်ကြီးဌာနဒုတိယဝန်ကြီးဦးမြိုလိုင်တိုင်းနေသားကြီးအကစားနှင့်ကာယပညာကော်မတီဥက္ကဋ္ဌဥပဒေချုပ်အကစားနှင့်ကာယပညာဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်မြန်မာနိုင်ငံလှ
ခရီးသွားတဲ့ပြည်သူတွေကိုအသိအကျအသိပေးပြီးတော့ဒီနေ့ရွှေဘုံမြို့ကနေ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 ပြီးတော့ဒီနေ့ရွှေ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။မြန်မာနိုင်ငံနဲ့ဟောင်ကောင်ဒေသတို့အကြားစီးပွားရေးပူးပေါင်းဆောင်ရွက်မှုများကိုကိုဗစ်-19မတိုင်မီကာလအခြေအနေကဲ့သို့ပြန်လည်ရောက်ရှိရန်ပူးပေါင်းဆောင်ရွက်မှုများတို့မြန်ဆောင်ရွက်သွားရေးကိစ္စများနဲ့ပတ်သက်ပြီးဆွေးနွေးကြရလို့သိရပါတယ်။၎င်းဆွေးနွေးမှုကိုဟောင်ကောင်မြို့ရှိမြန်မာကောင်စီဝင်ချုပ်ရုံးမှက
နိုင်တဲ့ဘန်ကောက်မြို့တွင်ရုံဆိုင်တဲ့ Hong Kong Economic and Trade Office တွင်တာဝန်ခံညွှန်ကြားရေးမှူးအဖြစ်တာရောက်တာဝန်ထမ်းဆောင်မဲ့ Mr. Parson Lam တို့ August 10ရက်တွင်မြန်မာကောင်စီဝင်ဆိုရုံမှတွေ့ဆုံကဆွေးနွေးခဲ့ကြခြင်းဖြစ်တယ်လို့သိရပါရဲ့ရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့2023 EPS Conference တို့မြန်မာတန်မကြီးတရားဥပမာစကားပြကြတဲ့သတင်းဖြစ်ပါတယ်။ပူဆန်မြို့တွင် August 9ရက်နေ့မှစတင်ကျင်းပလျက်ရှိတဲ့ကိုရီးယားသမ္မတနိုင်ငံသို့ EPS စနေဖြင့်တရားဝင်လူ့သမားများဆွေးနွေးသောနိုင်ငံများမှတန်မကြီးများအစဉ် 2023 EPS Conference တို့ကိုရီးယားသမ္မတနိုင်ငံဆိုင်ရာမြန်မာတန်မကြီးဦးတန်းစင်တယောက်ပြီးအမစကားပြကြခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုအမစကားပြကြရမှာမြန်မာတန်မကြီးကလူသားများလုပ်ငန်းခွင်ထိခိုက်မှုရောပါစေရန်အလို့ရှင်တဲ့လူသမားများအတွက်အသိပညာပေးခြင်းနဲ့ကျန်းမာစစ်ဆေးခြင်းများကိုပုံမှုအလေးထားဆောင်ရွက်ပေးစေလိုတဲ့အခြေအနေများကို၎င်းမြန်မာတန်ယုံအနေနဲ့လူသားများရဲ့လုပ်ငန်းခွင်ဖေးရန်ရေးကင်းရှိရေးနဲ့ကျန်းမာရေးကဏ္ဍတို့တွင်အခါအားလျော်စွာအလို့ရှင်များနဲ့တွေ့ဆုံခြင်းနဲ့လူသားများအား Digital Platform များမှတဆင့်အသိပညာပေးခြင်းများဆောင်ရွက်နေတဲ့အခြေအနေများကိုဆွေးနွေးပြကြကြောင်းသိရပါတယ်ဒါအပြင်ဘန်ကောက်မြို့အခြေဆိုင်ဟောင်ကောင်စီးပွားရေးနှင့်ပုံသွေးရေးယုံမှတဆင်းမြန်မာနိုင်ငံတွင်ယင်းညုံနှံထားတဲ့ဟောင်ကောင်ဒေသရဲ့စီးပွားရေးလုပ်ငန်းများအတွက်လိုအပ်သည့်များညှိနှိုင်းပေါင်းစပ်ဆောင်ရွက်ရေးတို့ကိုလည်းဆွေးနွေးခဲ့ကြရလို့သိရပါရဲ့ရှင်။